အားလုံးမင်္ဂလာပါ property စီကနေကျဆူပါတယ်ဒီနေ့ကတော့ကျွန်တော်တို့ဒါမြောက်ဒဂုံ30ခွန်ပြည်တော်စုကြောကမှာရှိတဲ့နေရာကောင်း luxury europe style လုံချင်းတလုံးကျော်ထိုးလုပ်ပေးမှာဖြစ်ပါတယ်ဒီအင်ကတော့4 ကဲခုကျွန်တော်တို့အိမ်လိုကေးရှင်းတစ်ချက်ချင်းကြည့်အောင်ဒီမှာဆိုရင်ကျွန်တော်တို့ကပြည်တော်စုလမ်းမှာပေါ့နော်လမ်းမှာနဲ့ဒုတိယအိမ်လုံးဝလမ်းမှာတန်းကြောကပ်ပြီးတောင်းချံပေါ့နော်ဆိုတော့နေရာကဒါတကယ်ရွှေရော့ဒီလိုနေရာထထွက်လာဖို့ဆိုတာမလွဲဘူးပေါ့နော်ဆိုတော့နေရာလဲတော်တော်ကောင်းတယ်ဆိုတော့အိမ်ကတော့ကျွန်တော်တို့ဒါတကယ်ယူရိုပ်လက်ဇူရီဟောက်စ်တလုံးဖြစ်ပါတယ်ဆိုတော့ဒီကတော့4
ဒီမှာတော့ကျွန်တော်ဒီကားပါကင်အနေထားပေါ့နော်ကားပါကင်အနေထားဆိုရင်ကျွန်တော်ချမ်းပြင်ပါဆိုရင်ဒီဘက်မှာအနည်းဆုံး၃စီးနောက်ဒီဘက်မှာအဲ၄စီးဆိုရင်ဒါအပြင်မာကြီးပဲ၅စီးလောက်ရမယ်အဲ့အတွင်းမှာလည်းကျွန်တော်၃စီးရမယ်ကျွန်တော်ချမ်းတကားတော့ဒီဘက်လည်းတကူဖွင့်တယ်နောက်ဒီဘက်လည်းတကူဖွင့်တယ်ပေါ့နော်ပြီးမှသူ့ရဲ့ငကူကျွန်တော်တို့ဒါ Let's go. What a ceiling height. Imagine. The body is ceiling height. Design ပါပြီးတော့ရင်မြန်မာလက်မှုလက်ရည်တွေလည်းကျွန်တော်တို့မြင်ရပြီပေါ့နော်ပြီးတော့ဒီဘက်ကကျွန်တော်တို့ကဒီဘက်မှာလည်းမင်းတကားလို့ပြောရမှာနော်ခြံမင်းတကားရှိမှာဆိုရင်ကျွန်တော်တို့ဒီကုတ်ကူပင်အကြီးနှစ်ပင်ရှိမှာပေါ့နော်ဆိုတော့လူတိုင်းကအခုအိမ်ရှိမှာအပင်နဲ့အဆင်းဆင်းဆူဆူနဲ့အေးအေးချမ်းချမ်းလေးကိုနေစေနေချင်တယ်ဒါကတော့လူတိုင်းရဲ့အိမ်မဲ့ပေါ့နော်ဆိုတော့ဒီအိမ်ကတော့တခါတည်းဒါ
60 ma pamimi bo no pamimi barul pamimi chenaru chan tha le so pamimi ya chenaru we yang lut de chein ma pu bi yo we ku de naw bi gran mi phaw de chein ma le naw we bi yo ni phu lu di atwet le to to le u a sin pi ye da jaw mlo di mi ya ro aku chenaru di saut de pa shin ya ro da pamimi we yu tha da bo no ဒီဒီနေရာကတော့ကျွန်တော်တို့ company ဖွင့်မဲ့လူတွေတဲ့အတွက်လည်းတော်တော်လေးကောင်းတယ်။ဘာလို့လဲဆိုရင်လမ်းမဒက်ဝင်ဒုတိယအိမ်ပြီးတော့ရင်ဒီလို down ဖြစ်တယ်။ပြီးရင်ကားပါကင်လေလုံးတော့ထားလို့ရတယ်။ပြီးရင်ဒါကိုယ့်ရဲ့ company ရဲ့ office ဆိုပါတော့ဒီလိုမျိုးကျွန်တော်တို့ခန်းခန်းနာနာရှိတယ်ဆိုတော့ဘာဖြစ်ဖြစ် image ရှိအောင်ပေါ့နော်။ဒါဆိုရင်ကျွန်တော်တို့အိမ်ထဲဝင်ကြည့်အောင်လား။အိမ်ထဲဝင်ကြည့်မယ်ဆိုရင်ကျွန်တော်တို့ဒီလိုကျွန်းတကမကြီးပေါ့နော်။ဒါဆိုရင်ကျွန်တော်တို့အိမ်ထဲဝင်ကြည့်အောင်။ Wait.ကျွန်တော်ဗီဒီယိုအများအားဒါကြည့်ပေးနေတဲ့ viewer တွေတဲ့ပါเนาะကျွန်တော်ရဲ့ Facebook ရောကျွန်တော်ရဲ့ Facebook ကို follow မလုပ်ရသေးဘူးရောကျွန်တော်ရဲ့ကျွန်တော် YouTube မှာ subscribe မလုပ်ရသေးဘူးရော subscribe လုပ်ပေးပါဦးလို့เนาะပြီးတော့ရင်ကျွန်တော်တို့အခု Viber channel လေးတစ်ခုလုပ်ထားပါတယ်ဒီ Viber channel မှာလည်းကျွန်တော်ဗီဒီယိုတွေအများအားဥပ္ပဖြည်းဖြည်းတင်ပေးပြီးတော့အင်ချင်မီ update တင်းတွေလည်းကျွန်တော်ဝင်ပြပေးမှာဖြစ်တဲ့အတွက်ကြောင့်လို့join ကိုကျွန်တော်ဖိတ်ခေါ်ချင်ပါတယ် Viber channel link ကိုတော့ကျွန်တော်အောက် comment မှာကျွန်တော်ထည့်ထားပေးမှာဖြစ်ပါတယ်ကဲအဆင်တက်ကြည့်အောင်လားဒီမှာတော့ကျွန်တော်လုံးဝ main ကတော့ကျွန်တော်ဒီ ceiling က14ပေရှိပြီးတော့ဒီလိုမျိုးဆက်ဒီ73ပေရှိတယ်ကျွန်တော်တို့ကျွန်းတကမ်းမာကြီးပေါ့နော်ဒီအိမ်ကတော့ boundary တကမ်းရွက်တွေအစအကုန်ကျွန်းပဲတုံးတယ်ပြီးရင်ကျွန်တော်အခင်းတွေကကျွန်းပေါင်းသားတွေပေါ့နော်
ဒီမှာဆိုရင်ရေရောက်ချင်းကျွန်တော်တို့ရဲ့ညာဘက်ခြမ်းမှာကျွန်တော်တို့ living room ဖြစ်နေပါတော့နော်အဲ living room နေရာမှာသူ့ဟာနေသူ space ကချစ်ချစ်လေးလေးပြီးရင်ဒီလိုမျိုးကျွန်တော်တို့ပြင်ပေါက်လေးဆိုဒီလိုအမြင့်ပေါ့နော်စက်သုံးပေရှိတဲ့ပြင်ပေါက်စီလင်အမြင့်ပြင်ကျွန်းမှအကြီးလောက်ထားတာဖြစ်တဲ့ကြောင့်တော်တော်လေးကိုအလင်းဝင်လင်းထွက်လေကောင်းတယ်ဘာလို့စီလင်ဟိုက်မြင့်ကလေးကကျွန်တော်တို့နေရထိုင်
room ye chuno tiny tiny u chuno toto mian mian inspire yu thar le pi di de ai long ma ro chuno di air gun di lu myo chuno athong air gun na long bo no athong air gun na long ba me pi twa yin apo ma le akhan di dai ma air gun ba me no ke di ma ro chuno ro waterfall le shi ya ma no khu di ma so chuno video yai ni le a chin ma so yin de ke ro ain ya tik tik sit sit le ni ni le a chin ma de ke u atan totally relaxed de มาจารย์เราดีวอเตอร์ฟอลอะไรยังไงอะไรไม่จานเนี่ยมะหูมีซีตันนี่ติ๊ดๆเลยอยู่เวจานเนี่ยแหละพี่ดีน้ํามาเราจารย์เราดีอินโดร์ทั้งบ็อกซ์อันนี้เนี่ยลุลุยอะไรแต่รีแลกซิ่งตามมาหมดจารย์เรารีดิ้งสเปซอันนี้เนี่ยจารย์ซาพแมนเนี่ยอะไรชิสๆอย่างเนี่ยอะไรจารย์พันดีทาลุยอะไรเพราะฉะนั้นจารย์เราดีลีก็คงได้คู่ลงว่าไลท์เนี่ยตลอดเลยก่อนนะเนาะอย่างฉะนั้นจารย์เรากราวด์ฟลอร์มาก็จารย์เราที่เป็นมาส่วนคิทเช่นพี่มาสเตอร
lupa jono di kalau di kalau kita kating dia jono agung pelai bising, tapi ini orang kah lagi tertukam, mah. Ini mana tu ada brand dari di khusyuk ni, mana brand dari sih me, tertolin ni lu kau ni. Kaya so ni jono lupa, mibu jono di cuci jono. Mibu jono kah jono di mibu jono lighting kau ni di bawah malay beri bau, wintan bau di bawah malay lighting box. Di dua ini di mana jono di kitchen kau dahau, aku jono di ni, mana jono ni terah biri. Di di bawah masuk common WC, mana ada ni ada di juga ini terah biri. Di enam malay di kira show lain di jangan umur mana. Cuma biar kena biri. Tengah hari bau ni, tengah juga asa aku lompat dua. Pengguru jibang bodoh, kongcungnya terutai lebih ya. Kaya soal jenama ada ground floor masih, pertama so, ia juga ina tua ya sih, ikan ikan ikan. Tule lalu ber jenama di lightingga, lalu setahun besi ya. Bahagian di mana apa dah um jenama di lumbu, kating amnya mana, sih lalu dah ber di kating pun ini tu tali, pion masuk di kala kau pun ini tu tali uzi mianin mana. Kaya soal jenama di ia juga ina ali sih jijam, ama. Cuma ini dah jono di minyak itu maro di lu function tertutup sonda shower stand sih me, bi toilet sih me, buhai guna itu aini jono busy di sih me, apa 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 apa, bi apa main master bedroom lau kuma jono ruah di yesingkan ini terhad di guna, okay, asal jono ruah ground floor maro jono di living space sih me, dining sih me, egan, meja egan, bi mibu jang egan, cuma ini dah tu egan dekam guna, so, kaya so jono dulu alu atas jang lah. Di ini aja no liga kau itu di lingkungan itu ada lukaan, jono nampak bukan? Di bawah ni, di bawah mahu lingkungan itu kau nampak luka ada. Biar di ayuh di sini jadi jono ayuh ciri bukan? Tung tapi dia, nampak di akhir dia ada asa tertolli lukaan di luka kau ini bukan? Di masa ni jono ada lighting box tertolli itu lini, lini yang kita kau ni. Di ini aja no 3.5 RCP balik, so. Di mana jono lu living, bukan living lu pialu yare. Dalam aku ya sering ni ni pelajaran ni ni halu yare. Di kalau gua pelajaran abah tete mesuhi di akhir nak akhir dua. Abi mah jono lu di air, isi ni lu yang le living room lu yare. Pih itu ceiling ni suhi jono bau mesuhi ilusian dia macam tebing bukan. Tapi di air mah lor jono yu misai memahubene dua misai u tahun habi de. Ya so jono Cepat kulai dia tu, betoli mai de, feeling betoli mai de feeling ni kopiak. Okay, cuma sih de. Dah kau ye aduin pelukan ni bano. Ini aduin masih de, jono brandah ni biar kau ye ini biar umi ame di masa kau kari thame di ceiling leri sini. Dah, cung asid ni di cepian lu thale. Kalau di ini ini masih ni di ceiling sini jono amakan ni bano. Betoli ni, pelukan sini quality kau ni ceiling jono tung thabi ko. Tuh tabi apa, no? K,
Kaise chuno ro ground floor pi second floor ma chuno di du myo ae kan da ma mho chuno phya kan di ko shi bi ro ikhan na kan no di lo pe nya to shin shin le be phwe si bon le ya le di kan so to to le ko myin pyo to to le che ma ji di ya so chuno ro di padin paw di so a kon lo chon le be pi akhan a chuno di lo tai lai me so ni da a nae song pi 22 pi law shi ni ဒီလိုကြတော့ကျွန်တော်ဆက်နေပြီးတော့ရှိမှာเนาะအဲ့လိုအိတ်ခန့်အကြီးပြင်စီမင်းအမြင့်ဘာလို့သူကမြင်းကြီးထက်ကောပထမထက်ကောအကုန်လုံးက14ပေလေးတယ်ဒီအခန်းမှာတော့ရိုးရိုးကျွန်တော်တို့ဒီဟိုဘက်အခန်းအတိုင်းပဲ shower stand ရှိနေပြီးဟို toilet ရေကျွန်တော် basin လေးတွေပေါ့เนาะဒါဆိုရင်ကျွန်တော်ဟိုဘက်အခန်းလေးတစ်ချက်တော့ကြည့်ရအောင်ကဲဒါကတော့ကျွန်တော်တို့ဒီဘက်ဒီဘက်ချမ်းမှာရှိတဲ့အခန်းတစ်ခန်းပေါ့เนาะသူလည်းအဲ့လိုပဲ ceiling အမြင့် air con ပါပြီးတာဒီလို lightingနှစ်ပေါက်ပေါ့နော်နှစ်ပေါက်တော်တော်လင်းနေပြီးရင်ကျွန်တော်တို့ဒီမှာသူကတော့ဒီကိုပိုင်ဗရန်ဒါတစ်ခုရှိမှာပေါ့နော်ကိုပိုင်ဗရန်ဒါကနေပြီးတော့ကျွန်တော်တို့ဒီဘက်မှာမဟာသီရိလမ်းကိုမြင်ရမယ်ဟိုဘက်ဆိုရင်တော်တော်ကျွန်တော်တို့ဒီကားတွေဆိုင်ကယ်တွေစပိန်တွေတွားနေတာဒါကတော့ကျွန်တော်ရဲ့ပြည်တော်စုလမ်းမကြီးဖြစ်ပါတယ်ဒါတော့ဆိုရင်ကျွန်တော်တို့က second floor ပြီးရင်ကျွန်တော် third floor တော့ကြည့်မယ်the floor ရဲ့ဒီ ceiling ဒီ legal coin ceiling လေးကိုတစ်ချက်ပြကြည့်မယ်ဒီမှာပြလဲ sky light ပေါ့เนาะတကယ်တော့အပြင်ကကျွန်တော်ဒီအလင်းရောင်နေဆိုရင်အပေါ်ကရောဒီဘေးရောတခါတည်းဝင်လို့ရအောင်ပေါ့เนาะပြီးဒီဘေးပေါင်းနေဆိုတာကွတ်ထားတာတော်တော်လေးကိုလက်ရမြောက်တယ်တော်တော်လေးကောင်းတယ်ဒီမှာတော့ကျွန်တော်တို့အပေါ်ဆုံးမှာကျွန်တော်တို့ဒီ serene အနေနဲ့ဖျားချောင်းဆောင်တယ်ဖျားခန်းအနေနဲ့လွတ်လို့ရတယ်ဒါမှမဟုတ်ကိုယ့်ရဲ့ living space ပေါ့เนาะကျွန်တော်ခုနပြောတဲ့ဒုတိယအလွာမှာလည်းဒီလူအဲကန်းနေရာရှိရယ်ပထမအလွာမှာလည်းရှိရယ်ဒါတတိယအလွာမှာရှိရယ်ကိုကကိုကိုးပွဲတဲ့ဘာသာပေါ်မူတည်ပြီးတော့ဒီနေရာကိုဘယ်လိုအသုံးချမလဲဆိုတာကိုကိုပြန်ပြီးတော့စီမံလုပ်ရတယ်ပေါ့နော်ပြီးရင်ဒီအိမ်ကကျွန်တော်ဒီအရှိအဲဒါကျွန်တော်တို့ဘယ်လိုကောပြောရမလဲဆက်လက်ပေါ့နော်ဒါကျွန်တော်ဝရန်ဒါအကျဲပေါ့နော်ဒီနေရာလည်းဆိုရင်ဒါနန်းစလစ်ဘာလို့မိုးရွာတာလို့ဘာလို့ဆိုရင်လဲသူကရင်းကြီးမတက်ဘူးဒါနှစ်30အမှခံမယ်ဒီမှာကြည့်ပင်နာရောက်သွားတဲ့တူတယ်အဲ့လိုမျိုးအဲတကယ် royal family ရဲ့အိမ်တစ်ခုရဲ့ဒီ balcony တစ်ခုရောက်သွားတယ်လို့ခံစားရပါတော့တော်တော်လေးကို impress ဖြစ်တယ်ကိုရဲ့စိတ်ထဲမှာပေါ့နော်ကဲပြီးရင်ဒီရှေ့ဘက်ဆိုရင်ကျွန်တော်မြောက်တကုံ30ခွန်တောက်လျှောက်မြင်ရမှာဖြစ်ပါတယ်တော်တော်လေးကိုစိတ်ငြိမ်နေဘာလို့ဆိုရင်ပြီးရင်ဒီကုတ်ကူပင်တွေကလည်းအကြီးကြီးပဲဆိုတော့လေကုတ်ကူမီဒီဘက်ရောက်လာမှကိုကညှက်လိုက်လို့ရတယ်ဒါပေမဲ့အပင်ထားထားတာကတော့ကုတ်အတွက်ဘယ်တော့မှကျွန်တော်လောင်းတော့မရစေရအောင်เนาะအပင်လေးရှိနေတော့အနွေမှုဆောင်အရွယ်ရွက်တွေပြောင်းလဲမှုပုံမူတည်ပြီးတော့ခံစားလို့ရတော့เนาะညာစွာပြီးဒီဒီဇိုင်းတွေရှိုးဒီဒီဇိုင်းတွေကတော်တော်လေးမိုက်တယ်တော်တော်လေးမိုက်နော်โอเคဒါဆိုရင်ကျွန်တော်တို့ဒီအပေါ်ဆုံးမှာတော့ကျွန်တော်တို့ဒီရေချူကန်အင်တာတွဲရပါတဲ့အခန်းတစ်ခန်းရှိပြီဒီဘက်အပြင်မှာတော့ကျွန်တော်ဒါလည်းအဲဒီကျွန်တော်တို့ဒီ barbecue space ပေါ့နော်ဒီဘက်မှာဆို barbecue space တော်ပြီးဒီဟာဆိုပန်းခုံအနေနဲ့ထားတယ်ပြီးဒီ design ကတော့ကျွန်တော်အပြင်ကနေအဲကြည့်လိုက်မှဆို look တစ်ခုလုံးကဘေးကနေကြည့်ကြည့်အရှိကနေကြည့်ကြည့်အိမ် design ကလှနေဖို့ဒီဟာထည့်ထားတယ်တကယ်ကိုအသုံးဝင်စေချင်တယ်ဆိုရင်ဒီဘက်မှာကျွန်တော်ဒီရှာထိုးပြီးတော့ဒီနားမှာမူးလုံအောင်လွတ်လို့ရတယ်နော်ကြည့်ပြီးကျွန်တော်တို့ဒီအမှာအပေါ်ဆုံးမှာရေချူကန်အင်တာတွဲရဲ့အိမ်ခန်းတစ်ခန်းရှိတယ်သူကတော့လုံးဝတီးတန့်ဖြစ်သွားပြီ privacy ရှိနေပြီဒီအခန်းဆိုရင်ကျွန်တော်ရေစင်ကန်တွေပဲပါမယ်နော်မှန်ရေစင်ကန်တွေပါမယ်ရေဘူးရေပြီဒီကနေပြီးတော့ကျွန်တော်တို့ပြီးတော်စုလမ်းမကြီးကိုကြည့်ပြီးတော့ရေစင်နေပြီးရတယ်ချင်းနေပြီးရတယ်ကဲဒါကတော့ကျွန်တော်တို့ဒီအပေါ်ဆုံးမှာရှိတဲ့အခန်းပြီးရင်သူကနောက်ဆုံးအပေါ်မှာဆက်လက်တစ်ခုရှိတယ်ကဲပြီးရင်ဒါကတော့ကျွန်တော်တို့ဒီဘက်နောက်ခုနဒီဘက်မှာ master bedroom ရှိတဲ့ဘေးကိုလည်းဒါ space တစ်ခုရှိတယ်ဒီနေရာနဲ့ဟိုဘက်နေရာကအဆင်ပြေလို့တုံးလို့ရတယ်မပြည့်ဒီအပေါ်မှာ slat တစ်ခုရှိအပေါ် slat လေးတစ်ခုကျွန်တော်ပြပေးမယ်လာကျွန်တော် light တက်ခဲ့ပြီပါဒါတော့ကျွန်တော်ရီတိုင်ကြီးပေါ့နော်ရီတိုင်ကြီးပြီးမှဒါရီဘူးကြီးပြင်ဒီအခင်းကလည်းကျွန်တော် nan slip ပေါ့နော် nan slip ပြီးသွားရင်ကျွန်တော်ဒီပုံမှာတော့အခုနောက်ပိုင်းကကျွန်တော်နိုင်ငံအခြေအနေရကျွန်တော်ဒါမှမဟုတ်ကျွန်တော် energy ကို save ဖြစ်ချင်နေဆိုရင်လည်းကျွန်တော် solar တွေလုပ်လို့ရအောင်နော် solar တွေလုပ်မယ်ဆိုရင်လည်း ready ဖြစ်ပြီးသားဒါမှမဟုတ်ကွာတော့ own garden အနေနဲ့လုပ်ချင်တယ်ဒါမှမဟုတ် new year ဒီမှာ party ဒီသူကိုယ့်ရဲ့ gathering လုပ်ချင်တယ်ဆိုရင်ဒီပုံမှာ relax လုပ်လို့ရတယ်ဒီမှာလေကျွန်တော်ဒီအပေါ်မှာ
Rajon bidang sulama ni ni le. Dia dah ini datang corong ane kulesi zipun dia mana. So bida macam tu belau besi dia so. Raji ni lulu le miai si barai. So semua zara lulu le enquire lulu ya barai. So now video macam tu bawa macam ni. Anu cerita mana?